26နှစ်ကြာဖိနှိပ်ချုပ်ချယ်ခဲ့တယ်။ဦးနေဝင်းရဲ့မြမဆိုရှယ်လစ်လမ်းစဉ်ပါတီမဆလာအစိုးရတပါတီအာဏာရှင်စနစ်ကိုညီကုန်းချုပ်သွားစေခဲ့တယ်။88ဒီမိုကရေစီရေးလှုပ်ရှားမှုကြီးကိုအသက်သွင်းဖို့ပထမဆုံးအသက်ပေးသွားခဲ့သူဟာရန်ကုန်စစ်မှုတပ်ကတို့ကြောင်းသားကိုဖုံးမော်ပါ။သူဟာအာဏာရှင်ရဲ့မတရားဖိနှိပ်မှုကိုစတင်ကြဖို့အချက်ပေးခေါင်းလောင်းထိုးခဲ့သူပါပဲ။Democracy, take away dream of just a law.လွန်ခဲ့တဲ့26နှစ်1988ခုနှစ်မတ်လ12ရက်နေ့ညရန်ကုန်စစ်မှုတပ်ကတို့ចောင်းသားကစန္ဒဝဲလက်ဖက်ဆိုင်မှာစစ်မှုတပ်ကတို့ចောင်းသား3ယောက်နဲ့ရက်ွက်ထဲကလူတစ်ယောက်စကားများရန်ဖြစ်ကြပြီးចောင်းသားတစ်ယောက်အရိုက်ခံလိုက်ရပါတယ်ရဲတွေကကိုထိလက်ယောက်ကျူးလွန်ခဲ့တဲ့လူကိုဖမ်းသွားခဲ့ပြီးမယ်နောက်တစ်နေ့မှာပဲပြန်လွတ်ပေးလိုက်ပါတယ်ဒါကိုမခံမရက်နိုင်တဲ့စစ်မှုတပ်ကတို့ចောင်းသားတွေဟာအဲ့ဒီနေ့မတ်လ13ရက်နေ့မှာပဲလမ်းပေါ်ထွက်ခဲ့ကြပါတယ်အဲ့ဘယ်ကြပ်ကမရှိတဲ့လူတွေနဲ့ကြောင်းသားတွေပတ်သက်တက်ပြီးနောက်ပိုင်းမှာပေါ့အဲ့တော့ကျွန်တော်တို့ကအဲ့ဘယ်ကြောင်းဝဲမှာရှိနေတာပေါ့ရှိတော့ဒီမှာရေးချင်းဟိုလာပြီးဖြစ်ရှင်းမဲ့ဥစ္စာကြတော့လေဒီမိသက်ကိုင်းလာတာပေါ့သို့တော်လည်းမိသက်ကကလည်းဟိုအရေးချင်းဖြစ်တဲ့နှစ်ဖက်မှာရပ်ွဲလူကပဲ့ပဲနဲ့ပေါ့လေကြောင်းသားပဲစွတ်ပြီးတော့ကြောင်းသားမှာဒေါသထွက်လာပြီးတော့မှအဲ့ဒီမှာသက်ဆိုင်တဲ့အနာပိုင်တွေရောစံနာနာမယ်ဆိုတော့တက်ကူအချိုးရေးဆိုင်ပုံပုံတွေရောဒေတာဆိုင်အာနာပိုင်တွေရောဟိုအစဉ်ပြေချုံမြေဆိုင်ဖြည့်ရှင်းမယ်နဲ့အင်အားသုံးပြီးစမှုတက်ကူကြောင့်လည်းစုဘူးထားကြရပါမယ်ဆိုတော့အကြောင်းပြချက်နဲ့ဖြည့်ရှင်းနေတဲ့အခါတော့မူလအပိုင်နဲ့ရန်ကုန်တက်ကူရန်ကုန်စမှုတက်ကူကအကြောင်းသားတယောက်ဖြစ်တဲ့ကိုဖိုးမော်ဟာအဲအခင်ဖြစ်စင်မှာဝင်ရောက်ဖြည့်ရှင်းစင်မှာပဲထိခိုက်တိုင်းရပြီးတော့ကြာဆုံးသွားတယ်ပေါ့ကျင်းနဲ့လုံလင်းတွေကပြစ်ခတ်နေနေကြတာကြောင့်ကိုဖုံးမော်နေရမာရင်ပွဲချင်းပြီးတည်ဆုံးခဲ့ပြီးနှစ်ယောက်တန်ရာရသွားခဲ့ပါတယ်။တန်ရာရခဲ့တဲ့ကိုဆိုးနိုင်ဟာလည်းနောက်ရက်ပိုင်းအတွင်းမှာပဲတည်ဆုံးသွားခဲ့ရပါတယ်။အဲ့ဒီမှာပဲစမှုတက္ကသိုလ်ကျောင်းသားတွေရဲ့ရင်ထဲမှာကိန်းအောင်းနေတယ်။ဘာဆက်လာအစိုးရပေါ်မှာကျင်းတဲ့ချက်ပြီးပောက်ကွဲသွားပါတော့တယ်။ကိုဖုံးမော်ရဲ့အလောင်းအဲ့ချိန်မှာကျွန်တော်ကရန်ကုန်စမှုတက္ကသိုလ်ကတ်တွန်းဘောက်ရှိရရပိုက်လက်ကလေးလဲနေတဲ့ဟလာရဲဘော်ကိုဖုံးမော်ရဲ့အလောင်းကိုကျွန်တော်ကိုယ်တိုင်တွေ့ရှိခဲ့ရပါတယ်။ဒီမြင်ကွင်းဟာကျွန်တော်အနေနဲ့ဘလို့မှကျွန်တော်ရဲ့တွန်လိုင်းဘုရားတန်တန်းတစ်ချောင်းမှာမမေ့နိုင်တဲ့မြင်ကွင်းဖြစ်ပါတယ်အဲ့ဒီမတိုင်ခင်တနည်း1989ခုနှစ်စက်တင်ဘာလ5ရက်နေ့မှာအစိုးရက25ကျပ်တန်35ကျပ်တန်နဲ့85ကျပ်တန်ငွေစက်ကူတွေကိုဖျက်သိမ်းကြောင်းကြေညာလိုက်တာရန်ကုန်စစ်မှုတပ်ကတို့ចောင်းသားတွေရဲ့ဒေါသတွေကိုအင်းစိန်လမ်းမကြီးပေါ်မှာပောက်ကွဲသွားစေခဲ့ပူပါတယ်။အစိုးရကចောင်းတွေကိုပိတ်ပစ်လိုက်ပြီးចောင်းသားတွေကိုအိမ်ပြန်လွတ်ခဲ့ပါ။ဦးနေဝင်းရဲ့မဆလအစိုးရအပေါ်မကျေနပ်ချက်တွေဟာအဲ့ဒီကလေးကသူ့ရင်ထဲမှာကိန်းအောင်နေခဲ့တာပဲဖြစ်ပါတယ်။ကိုဖုံးမော်တည်ဆုံသွားတဲ့တရင်ဟာရန်ကုန်မှာရှိတဲ့တခြားတပ်ကတို့တွေကိုပါပြန့်နှံ့သွားခဲ့ပြီးအာဏာရှင်ရဲ့လုပ်ရက်ကိုဆန့်ကျင်တဲ့ចောင်းသားဆန္ဒပြပွဲတွေမတ်လ16ရက်နေ့မှာရန်ကုန်တပ်ကတို့ရှိပြည်လမ်းမပေါ်မှာပေါ်ပေါက်လာပါတော့တယ်။အဲ့ဒီမှာပဲအာနာရှင်ဟာကျောင်းသားတွေပို့ပြီးနာကြီးသွားစေမယ့်လုပ်ရက်တစ်ခုကိုလုပ်လိုက်ပါတယ်။အဲ့ဒါကတော့ပြည်လန်းတိုင်းချီတက်လာတဲ့ကျောင်းသားတို့ကိုအင်းရကံပေါင်ရှိတရားပြူနာမှာလုံတင်းတွေကအကြမ်းဖက်ရိုက်နှက်ဖြုတ်ခွဲလိုက်တာပါပဲ။အဲ့ဒီမှာတရားပြူဟာကျောင်းသားတွေရဲ့သွေးနဲ့တရားနေအဖြစ်ကိုပြောင်းသွားခဲ့ရပါတယ်။အဲ့ဒီမှာလဲတည်ဆုံးသူတွေရှိခဲ့ပြီးကျောင်းသားအများအပြားဒဏ်ရာရခဲ့ပါတယ်။အဲ့ဒီကနေတသားတသားနဲ့ကျောင်းသားဆန္ဒပြပွဲဖြစ်ကနေလူမှုလူဒန်းစာပေါင်းစုံပါဝင်တဲ့ရှစ်လင်းလုံးဒီမိုကရေစီအရေးတော်ပုံကြီးပေါ်ပေါက်လာခဲ့တာပါI'm not being a part of it.
don't the be dog area. Go pomo, I'll make where I can now. Tangoya, she's a go bunny. Masha, the do anima. Tango Samu Dagu, John Winema. But Tama don't jump back at her. เส้นอาชีพสนิทสังเกตคิดตะชอกลงมาพระสัตว์ตรงเนี่ยเนี่ยจําแม่นี่ฤดูเวอิมตันอเยจีเลยบรมตมัยมามัดตั้นตินทาแม้ศีลเลงลงหลุช้าหมู่นี้เนี่ยอตุมัดตั้นตินทาแม้นี่ทีนี้ขึ้นเราจองได้ส่วนก็ฟิวชั่นเลยครับเราเลยแท้มาตัวล้างจิตาจองได้ใกล้ชิมเลยครับซาอุ้ยเนี่ยบ่เป็นชิมเหมือนกันรู้ตีนๆนั้นแล้วเนี่ยเราจะมาไม่ใช่จ้ะไอ้หลูรู้ตีนล้างเล่นๆไม่ใช่จ้องหนูจองได้เลยก็เนาะรู้ไม่ซันซาเดี๋ยวสัตว์เนี่
နေတယ်ဒီလိုပဲမတ်လ16ရက်နေ့ရောက်တိုင်းတရားအနေနဲ့အထိမ့်မဲ့အခမ်းအနားတွေပြည်တွင်းပြည်ပမှာကျင်းပလာခဲ့တာပါ2021ခုနှစ်ဦးသိန်းစိန်အစိုးရတည်တက်လာပြီးနောက်ပိုင်းမှာတော့ဖုံးမော်နဲ့တရားအနေနဲ့အခမ်းအနားတွေကိုပြည်တွင်းမှာအရင်ကထက်ပိုပြီးကြကြပြန့်ပြန့်ကျင်းပလာခဲ့ကြတာဖြစ်ပါတယ်ခင်ဗျာ